ယူရိုတက်ပြီးွားပြီလား Miss Grand Winner India မေက crowning ပြန်အပ်လိုက်ပြီနော်အေး Miss Grand International Network ကို crowning ပြန်အပ်လိုက်ပြီသူတို့ Miss Grand India Organization ကိုကနှုတ်ထွက်လိုက်တာ Miss Grand နေပြီးတော့အဲဘာဖြစ်လို့နှုတ်ထွက်တာတွေလိုက်တာလဲဆိုတော့ပေါ့နော်သူတို့ရဲ့သတ်မှတ်ထားတဲ့ဒီ goals တွေ values တွေနဲ့မညီလို့တဲ့ Miss Grand International ကမညီဘူးဆိုတာလည်းဖြစ်နိုင်ပါရဲ့ဘာလို့လဲဆိုတော့ဝင်နိုင်ရပြီးသွားလဲသိရမလားသူတို့ဒီ Miss Grand ရဲ့စောင်ပုတ်ကကြတော့ဒီလိုမျိုး Stop War and Violence ဆိုပြီးတော့ဟာကြီးလေတကယ်တကယ်တမ်းကျတော့ဈေးတွေပဲရောင်းခိုင်းနေရလေအဲ့လိုမျိုးဆိုတော့အဲ့လိုမျိုးကြောင်လို့တော့ထင်တာပဲသိရမလားနဝက်ကြီးကလုံးဝသူကကွာစီးပွားရေးပဲသူကောင်းနေမှာအဲ့လိုမျိုးဆိုတော့အဲဒီဟို Miss တယောက်ရဲ့အဲ့လိုမျိုးသိရမလားဂုံပုတ်တွေဘာတွေညာရေသူကခေါင်းနဲ့သိမ့်မထည့်ဘူးစီးပွားရေးပဲလှုပ်ခိုင်းနေရဆိုတော့အဲ့လိုမျိုးကြောင်မလို့လို့ထင်တယ်အခုအိန္ဒိယဘက်ကနေပြီးတော့အရိယောစာကိုသူတို့အစာထုတ်လိုက်တာပေါ့နော်သူတို့ရဲ့ဒီ organization ရဲ့ director ကလက်မှတ်နဲ့အဲ့လိုမျိုးစာထုတ်လိုက်တာအဲ့လိုမျိုးဆိုတော့Miss Grand ကတော့နောက်နှစ်တည်ကြလို့ရှိရင်လည်းဒီလိုမျိုးသာဆက်ဖြစ်နေအောင်မယ်ဆိုလို့ရှိရင်နာမည်ကတော့ပြက်မှာတော့ကျင်းသိနေတာပေါ့နော်အခုလိုပုံစံမျိုးဖြစ်နေရဆိုတော့အဲ့တော့ဒီကိစ္စကို Miss Grand International ဘက်ကရောဘာကြင်ညာအောင်မလဲဆိုတော့စောင့်ကြည့်နေရပေါ့နော်သူတို့ဘာကြင်ညာမလဲဆိုတော့သူတို့ဘက်ကဘာကြင်ညာမလဲဆိုတော့အိန္ဒိယဘက်ကတော့အဲ့လိုမျိုးပြက်ပြက်သားသားကြင်ညာသွားပြီအဲ Miss Grand International ဘက်ကရောဘယ်လိုမျိုးကြင်ညာမလဲဆိုတော့စောင့်ကြည့်နေတယ်